အားလုံးပဲမင်္ဂလာပါခင်ဗျာအတန်စာအုပ် YouTube Channel လေးမှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ကတော့စာဖတ်သူဟန်ငိမ့်အောင်ဖြစ်ပါတယ်ခင်ဗျာကျွန်တော်ဒီနေ့ဖတ်ပြပေးသွားမယ့်ဝတ္ထုတူလေးကတော့ဆရာမင်းလူရေးသားတဲ့ရေမောချင်းပေါင်းကျုပ်စာအုပ်ထဲမှာပလင်းတလုံးကြီးဖြောင်းချက်ဆိုတဲ့ဟာတာဝတ္ထုတူလေးပဲဖြစ်ပါတယ်ဗီဒီယိုလေးမစတင်ခင်စာချစ်သူတို့ကကျွန်တော်တို့ Channel လေးကို Like and Subscribe လုပ်ရတဲ့လှုပ်ပေးကြဖို့နဲ့VPN ကံကကြည့်ရှုပေးခြင်းဖြင့်အားဖြည့်ကူညီပေးကြဖို့တောင်းဆိုလိုက်ရပါတယ်ခင်ဗျာပလင်းတလုံးဤဖြောင်းချက်တရက်ပြောခြင်းအရက်တော့ပါတလပြောခြင်းရင်မြင်းဝယ်စီပါတနစ်ပြောခြင်းရင်မိမယူပါတသက်လုံးပြောခြင်းရင်တပင်ဆိုင်ပါလို့ဆိုစကားရှိတယ်မဟုတ်လားဟုသူဟာပြောလေရှိ၏ထို့ကြောင့်သူသည်တပင်နေကြမှာမွေးလျော်နေသောဥယျာဉ်မူကြီးတယောက်ဖြစ်သည်ဟုထင်လင်းမှားပါလိမ့်မည်ဆက်ပြောတဲ့စကားကိုနားထောင်ပြီးမှဆုံးဖြတ်ပါဒီနေ့အရက်နဲ့တာတရက်ပဲခံတယ်လို့ဖြစ်မနေဘူးလားတကယ်တော့ငါနေတိုင်းပြောချင်တာကွာဒါကြောင့်နေတိုင်းတောက်နေရတာပေါ့ဆိုပြီးဖန်ခွက်ထဲရလက်ကျန်ကိုရှင်းလိုက်လေသည်သူကအရက်ကိုတရက်မှမပြတ်အောင်တောက်သူဖြစ်၏တသက်လို့အဋ္ဌံဝင်းနေသူတချို့သာတရက်တလီဖောက်ခြင်းဖောက်မည်သူကတော့ရက်ပြတ်မရှိသည့်စံပြအရက်သမားကောင်းဖြစ်၏ဆက်ယုံအလုပ်ယုံနေမှသာအခုလိုရက်ပြတ်မရှိရင်နှစ်ပတ်လေဘောနဲ့စူကြီးတွေပါရီတောင်ရှားနိုင်သည်ဒါဒီလိုရှိတယ်ကွငါအရသမားစစ်စစ်ပဲဟာဗျာအရသမားမှာအတူစီရှိသေးလို့လားဗျဟုတ်ဖိုးနေရဝင်မိသည်ရှိတာဘောကွအရမှာအတူစီရှိတယ်လို့အရသမားမှာလည်းတူစီရှိတယ်ငါတို့လိုဆွဲဆွဲမြဲမြဲတောက်နေတဲ့လူတွေကအစ်စ်တကားတလေမှအပျော်တောက်တဲ့လူတွေကအတူဘောစိုက်ကားသမားဆိုတော့ဗာလေနေ့စဉ်နေ့တိုင်းစိုက်ကားနေဆရတဲ့လူကိုခေါ်တာမို့လားတကားတလီအပြင်းပြေတက်နေကြည့်ရလို့စိုက်ကားသမားလို့မခေါ်နိုင်ဘူးဒီလိုပဲလေဒါပေမဲ့ခက်တာကတချို့လူကအရက်ကလေးနေနေတော့ပြီးများများမူးချင်ကြတယ်သူတို့မူးလာပြီးတင်ပြီးတချင်းနေအောဆူလို့ဆူထကလူကနဲ့ဒီလိုလူမျိုးတွေကြောင့်ငါတို့လူအရက်သမားစစ်စစ်တွေတိတ်ခါကြရတာဟိကောမတီမင်းကိုပြောတာကွာဟုတ်ပွားကြီးကပြောသည်ပတိကနေနေမူးလာရင်စနေရချစ်စုဤမွေလုံးသည့်ပန်းကိုဆူတတ်သည်များများမှုပြီဆိုရင်တော့ကလာကားတွေကတချင်းတွေကိုဂုံအောင်ဆိုတော့သည်အမမင်းကလည်းဘာထုတ်လို့လဲမူးလာရင်ကိုင်းနေအောင်ထကားရမို့လားပတိကချေပါသည်အဲ့ဟာခက်တာဘောကွဒီမားကြီးကောင်းနေအယက်သမားစေဆိုတာဘလောက်တော့တော့မမဘူးကွတချင်းဆိုရင်လည်းတကယ်ဖီလင်ပြည့်နေပဲဆိုတယ်ပောက်ကြရမစိုးဒီမားနားထောင်ကြည့်ဆိုပြီးလေးတကုံတချင်းကိုကောက်ကန်ငင်ကစူပြလေတော့သည်ဥပမာဆိုကြပါစို့ပုံခိုင်းနေရရင်ရိုင်းလိုက်တဲ့လေတုံရဲ့ကွယ်မိုးစုံပုံပြတိမ်ရကိုသွားလို့သလားကွယ်မောင်လွတ်ပါမယ်ကိုလွတ်ပါမယ်ညီကြီးကိုမခင်တွေ့လေတဲ့လေတကုံမင်းသမီးလေးတရင်ကြီးလေတဲ့ကွယ်ထို့နောက်ဆိုယုံနဲ့အားမရတော့ပဲဟဲ့ဘာတွေတော့ဝေဟင်းဝဲနေချင်းတယ်မိခင်ရဲ့ရွေးရင်မဲကျူးကိုမိပေါ့လေတကုံလေးရဲ့တင့်နေနေတုနေနေဖြောင်းနှောင်းနှောင်းနှောင်းဘီတိပီတီသူပြီးထကားလေတော့သည်ပွာကြီးတို့ပုန်ီတို့ပတီတို့ကလည်းလက်ခုပ်တီးပြီးစီဝါလိုက်ပေးကြရ၏သူဒီကနေကရုတ်တရက်ရက်လိုက်ပြီးအေးအဲ့ဒီလိုမျိုးမဖြစ်စေနဲ့လို့ငါသတိပေးချင်တာဆိုတဲ့ပြည့်ဟိုကောင်ကြီးကြောင်အာအာဖြစ်သွားရ၏သူ့နာမည်ကဥကြုံမှုဖြစ်၏ပွာကြီးတို့အုပ်စုကဥကြုံမှုဟုသူ့ကွယ်ရာမှာခေါ်လေရှိ၏ကလေးတွေကတော့မူမူကြီးဟုချစ်စနိုးခေါ်ကြသည်သူသည်ဒီယောဂကိုရောက်လာခဲ့တာ၄၅၆လလောက်ရှိပြီပွာကြီးတို့ထေးထဲမှာလာလာတော့ရင်ပွာကြီးနဲ့စခင်သွားသည်နောက်တော့ပတီးတို့မောင်ဝါတို့နဲ့ပါတီကျန်းသွား၏သူကဒီယောဂထဲမှာအိမ်ငါးဖို့မရှိဘူးလားဟုစုံတန်းသည်ပွာကြီးတို့အကူကြီးဖြင့်အိမ်ငန်းလေးတခန့်ရသည်ကျင်းတော်လဲတယောက်တည်းသမားမှုပြည့်တရာမရှိသူ့တက်ရွယ်ဘလောက်ရှိပြီလဲဘသူမြတ်မသိ90ကျော်လောက်ဟုသာခံမရ၏သူဘာလို့လို့တလဲဘသူမြတ်မသိများသောအားဖြင့်လက်ဖေးတိုင်ဘက်သွားခြင်းသွားပွာကြီးတို့ထီတဲ့ဟုသွားခြင်းသွားဒါမှမဟုတ်သူ့ခန်းထဲမှာပလက်ကလထိုင်တလုံးနဲ့ထိုင်တတ်သည်သူ့မှာအိယာရီဘာရီလည်းမရှိညကျတော့လဲပလက်ကလထိုင်ပေါ်မှာပဲအိတ်တတ်သည်သူကညနေတိုင်းရမကာမိဝဲတတ်သည်တရက်မြတ်မပြတ်တကားတလီနင်းနဲ့နေတိုင်းမကောင်းရလို့ဖြစ်တာတော့ဘီအီးနဲ့ငန်းစီရုံးမှုပြီးတောက်တက်သူဖြစ်၏
သူသည်တခါတခါနှစ်ရက်သုံးရက်လောက်ပျောက်ချင်ပျောက်သွားရသည်ဘဲသွားရလေမီးလင်ရွာကအမျိုးတည်းစီကနာသွားတာပေါ့ကွာဟုထီတဲ့ဤကြတော့ရက်ွက်တဲ့ရလူတွေစဉ်းစားလာကြသည်အလုပ်လက်မေမေရရမရှိဘဲဘဲကရတဲ့ဝင်နဲ့စားတောင်းနေရလေနှစ်ရက်သုံးရက်ပျောက်ပျောက်သွားတာကရောဒီလူကြီးမဟုတ်တာတွေလုပ်နေရလားအမှုခင်းတစ်ခုကြောင့်ရှောင်ပုတ်နေရတာလားဒီရုပ်ကထဲလာပြီးကိုယ်ရောင်ဖြောင့်နေရလားတန်တရားဖြစ်လာ၏ပွားကြီးတို့ကတော့လူကောင်းတစ်ယောက်သာဖြစ်နိုင်ပါသည်ဟုဆို၏ဘာပဲဖြစ်ဖြစ်လူသိန်းတစ်ယောက်ကိုစိတ်ချလက်ချယုံမှုမသိထို့ကြောင့်တရက်တွင်ရက်ွက်လူကြီးတွေကယုံကိုခေါ်ပြီးမြည်မြန်ရလေသည်သူကကျို့ကျုံကိုခင်ဗျားတို့သိကြရမလို့မပြောပြကြလည်းမလို့ဟုဆိုသည်ရက်ွက်လူကြီးတွေကကျွန်တော်တို့ကတောင်းဝင်ရမေးတာပါ။ဘာလဲ?ကျုပ်ကိုမျိုးလို့လား။ဒါဆိုရင်လေခင်ဗျားတို့ရက်ွက်မှာမနေုံရှိတာပဲ။ကျုပ်မှာမိတ်ဆွေအပေါင်းအသင်းတွေအများကြီးရှိတယ်။အားလုံးတိုက်နေကားနေကြီးပဲ။ဘိန်တက်နေနေရတယ်။ကျုပ်ဘာသာကျုပ်တရားဥတဲ့အေးအေးဆေးဆေးလွတ်လွတ်လပ်လပ်နေခြင်းလို့ဒီမှာလာနေရ။ကျွန်တော်တို့ကမျိုးကြီးလို့မဟုတ်ပါဘူးဗျာ။ဟိုဥကျော်မိုးကြောင့်ကိုတိထားတော့အရေးကြောင့်ဆိုကူညီလို့ရတာပေါ့။မလို့ဘာကူညီမှမလို့ဘူး။ပြောပြီးခက်တီတီထထွက်သွားခဲ့၏။ရွက်ွက်ရုံခန်းဖွင့်ချိန်မှာည၈နာရီဖြစ်သဖြင့်ဒီအချိန်မှာဥကျော်မူကတစ်စိတ်လောက်တင်ပြီးနေပြီခက်ထွေထွေမူပြောချင်တာပြောပြီးထွက်သွားခြင်းဖြစ်၏ထိုကိစ္စနှင့်ပတ်သက်၍အမျိုးမျိုးထင်မြင်ချက်ပေးကြသည်ပြောမှုဆိုတော့ခက်မှမှာပဲဗျမုတ်တာလှုပ်လာတဲ့သူဆိုရင်ဒီလိုဆက်ဆံမှာမဟုတ်ဘူးပက်ချွေးနဲ့ချွေးလုပ်ပြီးရှောင်လိမ့်မှာပေါ့မကောင်းတဲ့လူတစ်ယောက်တော့ဟုတ်မှမတူဘူးသူ့မှာစိတ်နာစရာနောက်ကျောင်းတစ်ခုခုများရှိနေသလားပဲရီးသားနဲ့ကွဲလာတာများလားဟာဘယ်နဲ့ဒီရွေးကြီးကမှရီးသားနဲ့ကွဲရမလားဗျဘိမနဲ့ကွဲလာတာပဲဖြစ်မယ်ကျွန်တော်ထင်တာတော့ဒီလူကြီးအပြင်းနဲ့နေရပြီးအတိတ်မိနေရဖြစ်နေတယ်အရန်တော့မလုံးနေပြို့သူကကော်မတီပန်ရှင်တတိတွေပါနေဖြစ်ချင်းဖြစ်နေမှာဟုတ်နိုင်တယ်အဲ့ဒီလူသားဖြစ်လို့တော့ဗျာသူပြန်ကောင်းလာတဲ့အခါကျုပ်တို့ရောက်ကသူ့ကိုစောင့်ရှောက်ခဲ့လို့ဆိုပြီးကျေးဇူးတင်နေနေနဲ့ဓမ္မယုံတွေပါနေစောက်ပြီးလူချင်းလူနေမှာတချို့ကတော့ဥကျုံမှုသည်အရက်တွေတိတ်တောက်သဖြင့်ခက်ကြောင်ကြောင်ဖြစ်ပြီးသွားကျင်ရလျှောက်သွားနေတာဖြစ်ရမည်ဟုထင်ကြီးပေးကြသည်။ဘာပဲဖြစ်ဖြစ်နောက်တနေ့ကျတော့သူသည်ရက်ွက်ဥက္ကဋ္ဌကိုရောက်လာပြီးညကသူနည်းနည်းမူးနေသဖြင့်စကားပြောတာအမပါလင်ခွင့်လွှတ်ဖို့တောင်းပန်သည်။ကျွန်တော်အကြောင်းတော့မပြောနဲ့ဗျာ။ကျွန်တော်ကြောင့်ဒီရက်ွက်မှာဘာပြဿနာမှမဖြစ်เสียရပါဘူးဆိုတော့အာမခံပါတယ်ဟုပြောသွားသည်။တရက်တွင်သူ့ရွာကိုအလေသွားရမှပြန်လာ။ရုံသားတွေပါလာသည်။ညနေဘက်တွင်ပွာကြီးတို့အုပ်စုကိုအိမ်ကန်လာဖို့ဖိတ်သည်ယုံသားကိုသူကိုယ်တိုင်ကြကြနာနာချက်ထားသည်ယုံသားကတိတ်ချိုတာကွနူးလဲနူးညံ့နေအဆက်ချက်လို့မကောင်းဘူးဒါကြောင့်ကြက်သွုံအုပ်ပြီးအချိုးချိုထားတာပြောပြီးသူ့ရွာမှာချက်သည့်ကောင်းကြီးအရွယ်ဦးရဲ့တပလင်းကိုလည်းထုတ်တယ်သည်သူပြောသလိုပင်ယုံသားကတော်တော်ချိုသည်ယုံသားနဲ့တံပေါက်ချက်ရင်ကောင်းမယ်ကွနော်ပတီဟုဖိုးနီကအစထောင်သည်ဟာတိတ်ကောင်းတာပေါ့ကွဒီလိုနူးညံ့တဲ့အသားမျိုးဆိုရင်နူးအီပီရှာဝါတင်လိုက်တာနဲ့အရေးပြောသွားလောက်တယ်ဖုတ်သားလေးနူးညံ့နေကြဘူးလေဥကျုံမနောက်တစ်ခါရွာကိုသွားရင်ဖုတ်သားယူခဲ့တယ်မှာပတီးကိုဖုတ်တံပေါက်ချက်ခိုင်းမလို့ပွားကြီးကစဖြစ်ပတီးကဆဲသည်ပြီးမှမင်းဒီလိုတောင်းမပြုံးနဲ့ကွတကယ်ကျွမ်းကျင်တဲ့စတော်ကဲတယောက်ဟာတက်သားတော်ကိုတော့ရတာရှိအောင်ချက်နိုင်တယ်ဆိုပြီးသူ့ဤစတော်ကဲမျိုးကြောင်ရှီလျားစွာပြောပြပြန်နေသည်ပွားကြီးတို့မှအချိန်မောက်မီတွေ့နေအောင်ကြားခဲ့ပြီးတော့အကြောင်းအရာဖြစ်သဖြင့်ညီးငွေနေကြတော့လေဥကျော်မိုးကတော့စိတ်ဝင်စားစွာနားထောင်နေ၏ပတိစကားဆုံးတော့မှဒါနဲ့စတော်ကဲမျိုးလို့ဆိုတော့အတော်ကြွမှာပဲငါတခုမင်းပဲဟင်းတစ်ခွက်ချက်ပြီးတဲ့အခါအပေါငံဘလို့ခွဲကြတယ်လေညီးကြည့်တာဗောဗျဥကျော်မိုးကတက်တက်ရေးလိုက်ပြီးဒီနေရာမှာတော့မင်းနည်းနည်းအမတ်ရော်သွားပြီကွာငါဆိုရင်ဟင်းတစ်ခွက်ကိုအနက်ခံကြည့်ုံနဲ့ပော့သလားငန်းသလားပြောနိုင်တယ်ကွာခုဆိုလိုက်တဲ့ဖြစ်ပတိမဟာအဲ့လောက်တော့ကျွန်တော်မကြွမ်းဘူးဆိုပြီးအရှုံးပေးလိုက်ရလေသည်ကောင်းကြီးရက်ကဥယျာဉ်ဖြစ်တော့ကြောင့်မှုလေမှုသည်ပြင်းလဲပြင်းသည်ဖိုးနီတို့မှာအပြော်တော့ကြသူများဖြစ်တဲ့ဖြစ်များများမတောင်းနိုင်ဥကျော်မိုးခွက်တဲ့ဟိုသာမပြတ်အောင်ထဲ့ပေးနေကြသည်ဥကျော်မိုးမှာနေတိုင်းတယောက်တည်းချုပ်ကက်ကက်တောက်ခရတာကြာပြီးဖြစ်၍အခုလိုအပေါင်းဖော်များနဲ့ပျော့ပျော့ပါပါရှိနေတော့ကအခါတိုင်းထက်ပို၍တောင်းမိ၏ဥကျော်မိုးတို့ရွာတောကောင်နေရတယ်ဆိုတော့ယုံမနဲ့နီးလို့လားပတိယမေးသည်တကယ်ယုံမတော်နေကြီးနေတော့မနီးဘူးပေါ့ကွာဘဘိုးယုံမရဲ့တောင်မဲ့ဆုံးတောင်ဆွေကတော်ရန်လေးနေတော့နီးတယ်တိတ်တန်ရမှာပဲနော်ဘာပြောကောင်းမလဲကွာ
ရွာရဲ့အနောက်ဘက်၄-၅မိုင်ကွာမှာတောင်စွေလေးရဲ့တောင်လေးရဲ့ရှိတယ်။ရွာလည်းတပိနေအိုးဆိုင်ဆိုင်နဲ့အစားတောက်ကလည်းပေါ်တယ်။လက်လက်ဆက်ဆက်လည်းစားရတယ်။လူငယ်ဘွားတို့ကဆိုရင်တောဆက်မှာသွားပြီးရုံထောင်ငှက်ပြရတာတိတ်ပြောဖို့ကောင်းတယ်။တကယ်တော့ငါလည်းရွာကိုစွန့်ပြီးထွက်မလာချင်ပါဘူး။ဒါပေမဲ့စကားမဆက်ပဲငိုင်းသွားသည်။အရက်ခွက်ကိုကင်သည်။ခွက်ထဲမှာတော့မရှိတော့။ပွားကြီးနေနေငှဲ့ပြီးသည်ပတိကကြည်ရောမီပြုသည်ဦးကျော်မူကလက်ကပြပြီးဖန်ခွက်ကိုယူ၍ဒီအတိုင်းမော့ချသည်ဖိုးနီကကြံရက်ကိုကြည့်ပြီးဘလူလဲဆိုသောသဘောမင်းငော့ပြသည်ဦးကျော်မူသည်အရက်ကိုရီမျိုးပဲတောက်လိမရှိဒီနေ့မှထူးခြားနေသည်သူသည်အတန်ကြောင်တွေ့တွေ့ကြီးလုံနေပြီးမှဩမအောင်စိန်မအောင်စိန်ဖိုးနီကသူ့ရင်ခံမနေတဲ့အတိုင်းဖြစ်နေသဖြင့်ဟုတ်နောက်ကောင်းကိုမျက်စက်ပြပြီးကြွားလိုက်သည်သည်သူတို့သုံးယောက်သည်ဥကြုံမူဆက်မိသွားကိုငြိမ်သက်စွာနားထောင်နေလိုက်သည်တို့ရတွင်သူကဘာမှတမပြောဘဲအရက်သာငှဲ့တောက်လိုက်သည်ထို့နောက်အင်းအပြင်ကိုငေးကြည့်နေပြန်သည်အတော်လေးကြာလာတော့ပွားကြီးသည်မနေနဲ့တော့ပဲဟိုးခုနကဥကြုံမူပြောတာဘာလို့လဲဟမ်ငါဘာပြောလို့လဲဟိုဟိုဟာလေနာမည်တခုကိုပြောတယ်လေစိတ်စိမ့်ပါတယ်လေပွားကြီးကတည်းရဲ့မပြောသေးပဲအစဖော်ပြုံတာဖော်ပြသည်ဥကြုံမူကပွားကြီးကိုစောင်းနေကြည့်သည်ပွားကြီးနည်းနည်းဖြုံသွားပြီးကျွန်တော်ကဆက်စုတာမဟုတ်ပါဘူးဥကြုံမူကစပြောလို့ငါစပြောတာဟုတ်လားဘာသူလဲစိန်ဩဟုတ်ပြီအောင်စိန်လီတကြီးသာအောင်စိန်ငါနဲ့တကယ်ချင်းတောက်ဖို့တောက်ဖက်ဖို့ဟာဟာဟာဟိုကောင်လေးကြောင်သွားသည်စောစောကမအောင်စိန်လို့ပြောတာတီတီချာချာကြားလိုက်ပါတယ်အခုမှဗက်နဲ့အောင်စိန်ဖြစ်သွားတာလေတို့ရတွင်ထက်မမေးရဲ့ဦးကျော်မူကတော့သူနဲ့တကြီးသားအောင်စိန်တို့အတွေ့ညီကြပုံကြက်တိုက်ကြထရီတောက်ကြပုံတရွာလုံးပြောင်းဆောင်လူကြပုံတွေကိုဆက်ပြောနေသည်ပြောရင်းကရှာရီအာရီလိလာပြီးစကားလေးပြပြတတမပြောနိုင်တော့အเจ้าယာရီကလည်းအဆက်ဆက်မရှိတော့ဘဲဟိုရောက်ဒီရောက်ဖြစ်လာ၏ဒီနေ့ဦးကျော်မူထူးထူးခြားခြားမတော်မူသွားသည်နောက်ဆုံးတစ်ခွက်ကိုတောက်ရမှပဇက်နဲ့ဖန်ခွက်ကလွှဲပြီးအရက်တွေဖိတ်ချသွားသည်သူလည်းကြမ်းမြင်ပေါ်ခွေခွေကလေးလှဲ့ချလိုက်သည်နှုတ်ကတော့ခတ်တူးတူးရွရွလိုက်သည်အော်မအောင်စိန်မအောင်စိန်ဦးကျော်မူသည်မနေ့ဆိုရင်ပတေးတို့လက်ဖေးတိုင်းမှာတမေတမောထိုင်နေတတ်သည်သူကလက်ဖေးလည်းကြိုက်တတ်သည်တချို့ရဲသမားတွေလိုအရက်ကလွေးလိုဘာမှမတော့ပဲနေသူမျိုးမဟုတ်မနေ့ပိုင်းတွင်မလိုက်နဲ့နံပြပဲပလာတာမဝင်ငါခောက်ဆဲတော့စသည်လိုဝအောင်စားတဲ့သည်ပြီးမှလက်ဖိကြကြတစ်ခွက်ကိုဇိန်နဲ့တောက်တဲ့ဤတချို့ရဲသမားတွေကညံ့မြတ်တော့လို့မနဲ့ကြတော့အရက်ကိုအရက်နဲ့ပြန်ဖြီးတယ်ဆိုပြီးမော်နင်းပတ်လောက်ကြတာအလကားကွာတက်တက်အကြောင်းရှာတာအဲ့ဒီလိုလူမျိုးမြန်မြန်ယောဂါရတာပဲစဉ်းစားကြည့်လေကွာညံ့တောက်တဲ့အခါအစာများများစားခြင်းမှာစားပြင်မယ်စားရင်လေအရက်ကမြန်မြန်စားကြည့်တယ်ကွာမနဲ့ကြတော့ဝမ်းထဲမှာဟားနေပြီဒီလိုအခါမျိုးရက်ထတော့တော့အစာရင်းကဘယ်ခံနိုင်မလဲကြာတော့အနာဖြစ်ပြီးသူ့အံရောမှတ်ထားကွညာတော့တာများသွားရင်မနဲ့ဆော့ဆော့မွေးငါပူပူဆက်ဆက်ကလေးစလိုက်ချွေးတွေဆူလာပြီးနေသာတိုင်းသာဖြစ်သွားလိမ့်မယ်ပြီးရင်လက်ဖိကြကြတစ်ခွက်တောက်လိုက်တကားတဲ့လမ်းဆန်းသွားတာပဲဟုတ်လူငယ်များကိုပညာပေးတဲ့သည်သူကနေဘက်မှာတောက်တယ်မရှိမနဲ့ဆော့ဆော့နဲ့နေလေသားကိုဝတ်အောင်စားသည်ညကြတော့ကောင်းကောင်းတောက်သည်ကျမယူကူးဆက်ရတယ်ကွဒါမှအသက်ရှိရှိနေနိုင်ပြီးကြာကြာတောက်နေမှာဟုပြောလို့ရှိ၏မနေ့ပိုင်းပတိဆိုင်မှာထိုင်တဲ့ကတိုက်နေတဲ့မြဝင်းကူညီတဲ့သည်ဆိုင်မှာလူကြတဲ့အခါမျိုးတွင်ဇပွဲထိုးပြီးချင်းငွေရှင်းပြီးချင်းတို့ကိုလှုပ်ပေးသည်ပတိကအာနာတပြည့်သူ့တောက်သည့်လက်ဖိဖို့မယူဘဲနေရင်သူကမကြိုက်အတင်းပေးသည်ငါအမြင်တော်လို့ဝင်းကူတာကွလက်ဖိလကားတောက်ချင်လို့မဟုတ်ဘူးဟုခက်ထန်ထန်ပြောတဲ့သည်ထို့ကြောင့်သူသည်ငွေကြီးနှင့်ပတ်သက်၍မာနာကြီးသူဟုဆိုရမလိုဖြစ်နေ၏ဒီလိုလည်းမဟုတ်သေးလက်ဖိတ်၏အလကားမတောက်တော့လဲအရက်နှစ်ကြတော့တမျိုးဖြစ်ပြန်၏တခါတလေဟိကောမတီငါ့ကိုဒီညအရက်တလုံးဝဲတိုက်ဆန်းဟုခက်ပြောင်ပြောင်တောင်းဆိုရ၏ထို့ကမျိုးတင်ပတိကလည်းလူလူချင်းချင်းတိုက်သည်ဥကြုံမှုကိုအကြောင်းပြုပြီးသူ့ဘာဝင်းနှိပ်လိုရသောကြောင့်ဖြစ်လေ၏တညတွင်တခဲတို့အုပ်စုဂီတာနှင့်တချင်းဆိုနေသည်သူတို့ကျအစိုးရမျိုးကြီးလေပြင်းနှင့်ဒီရဆောင်နေသူတချင်းများဖြစ်၏
အိမ်ပြန်ချင်းကိုတော့မသိတော့ဘူးပြန်လာမယ်ဆိုတာမသိတော့သူဒီကစောင့်နေသူအိုးဒီကစောင့်နေသူထိုးစဉ်တွင်ဥကြုံဘူးခက်ထွေတွေနဲ့ရှောက်လာသည်ဆိုင်ကပြန်လာခြင်းဖြစ်၏အိမ်ပြန်ချင်းကိုတော့မသိတော့သူဆိုတော့တချင်းနံကိုကြတော့ခြေလန့်တုန်ကနေဖြစ်သွား၏တက်ခဲလိုရှိရသူရောက်လာပြီဘာလဲကွာငါ့ကိုစောင့်ဆိုရလားခုအမေသည်တက်ခဲကမဟုတ်ပါဘူးမူမူကြီးဟာတချင်းရှိတဲ့အတိုင်းဆိုတာပါသူ့ကိုမူမူကြီးကိုခေါ်လိုက်တော့လဲစိတ်ဆူမှာမပြသူ့ဟာတမျိုးလူကြီးအချင်းချင်းဆိုရင်နည်းနည်းမြအကျော်မခံတတ်တော့လဲကလေးတွေလူငယ်တွေနဲ့ဆိုရင်လုံထွေးနေတယ်ပြီးဘာပြောပြောဘလို့ဆဆစိတ်ဆိုးလေးမရှိပြပြင်းနေနေစရင်ရဲနေတဲ့ဤအခုလဲတကယ်လို့ဘေးမှာဝင်ထိုင်ပြီးမင်းတို့တချင်းတွေဟာနားထောင်လို့တော့ကောင်းပါလေကွာဒါပေမဲ့တိတ်အော်လုံးနေတချင်းဆိုတာအီအီလေးမှာခံစားလို့ကောင်းတာဒါနဲ့မင်းတို့ကတချင်းသာဆိုတဲ့စီဝါရောနားလေရလားတက်ခဲလေးရောင်ပြီးခေါင်းခါလိုက်သည်အေးငါပြောမယ်ဟောဒီမှာကြည်လက်ဖြောက်တီးပြီးဒါကစီပောင်ကိုလဝါနဲ့ပုတ်၍ဒါကဝါလက်ဖြောက်တီးလိုက်ပောင်ပုတ်လိုက်လို့ရင်စီနေဝါစီနေဝါစီနေဝါလေးစီနေဝါတက်ခဲတို့မှာဂစ်တာဟိုပင်ဘီတွေဘာတွေတောင်းသိမ့်မအောင်တီးနိုင်ရသူမှမဟုတ်သူပြောသည့်စီးနေဝါဆိုတော့ဂစ်တာနဲ့ဘယ်လိုတီးရမှန်းစဉ်းစားလို့မရကြနောက်တော့ဥကြုံမိုးကိုယ်တိုင်ပင်တိုင်မင်းတွေအောက်ပြီးပန်းပုတ်ပြီးစီးပြောလို့ပြောဝါနဲ့စီးဖြစ်လို့ဖြစ်သူ့ဘာသာလုံးချလိုက်နေပြီးမှအေးဒါပဲကွာနောက်နေ့မှမင်းတို့ထန်တရာတီရှင်ဆက်တက်ပြီးမယ်ဟုပြောပြီးထွက်တက်သွားသည်တကယ်တော့မှကြောင်ပြီးကြမ်းနေခဲ့ဤပြီးမှဝိုင်းရေလိုက်ကြဤတခဲကတွေ့၍စဉ်းစားနေသည်ပောက်ကရလို့လို့တော့သူ့ညင်ကလေးကဖြတ်ခနဲပေါ်လာ၏ဟိကောင်လေးဥကြုံမိုးယူနောက်ရအောင်ဘလို့နောက်မှလဲသူသည်နေလျာပင်ရဲတရားမဂ္ဂဇင်းတွေကကြော်စင်ကိုကို၏အပြင်းပြေရဲတရားအတီးတချင်းနေတဲလာပြီဆိုတော့ဂန္ဓာကိုဖက်ပြီးတဘောကျနေသည်ထို့ကြောင့်နောက်တနေ့မနေ့အရာကနိုးလို့လက်ဖေးဆိုင်သည့်အထွတ်ဥကြုံမိုးဤအေးရှိကတည့်ပြမှာကထသောပုဇတာကြောင့်တခုကိုတွေ့လိုက်ရသည်ပြက်ကလေးအဟောင်းတွေကြီးလွတ်နေသည့်ကြောဘက်မှာလေကြီးဖြစ်ရေးထားခြင်းဖြစ်သည်အဆိုတော်မျိုးကြီးဤလေပြီစီရီဆန်ခြင်းကိုအပြတ်ချိုးမိမူမူကြီးဤလေခြင်းစီရီတီဂီတာပလင်းပွိုင်းတေးရီကိုကြီးကျော်အတန်ဖန်စတူဒီယိုဒီ1မူပိုင်းနာလာဂီရီဘီအီသေးတံတွေမှာအတင်းတောက်ပြီးအခွေများထွက်ပြီးဆက်လက်ထွက်လာမိဆိုင်ကစောင့်နေသူစီရီမျှော်ပါထိုကြောညာပေါ်စတာသည်တကယ်တို့အုပ်စုလက်ချက်ဖြစ်ကြောင်းသူသိ၏ပိုးတည်ကြတော့လာကထိုနေ့ညမြတ်တကယ်တို့သူ့အိမ်ခန်းရှိမှဖြစ်ချောင်းရင်အောဆိုသွားတော့တချင်းကြောင်းပင်ဖြစ်၏လေးချင်းစမ်းနာတော့မသိတော့သူအန်ဂျင်နဲဆိုတာမသိတော့သူဆိုင်ကစောင့်နေသူအိုးဆိုင်ကစောင့်နေသူဦးကြုံမူသည်အီဗီလေးတွေကိုအော်စေရင်တဟားဟားရဲနေလေသည်အေးတမန်နဲ့လုံးဝသာဘသူကတာရဲလို့ထင်တယ်လဲကွဦးကြုံမူအမေသည်မဝါကဘသူမှမတာဘူးနှစ်ခုစလုံးကောင်းတာမှမဟုတ်ပဲအမမကောင်းဘူးဆိုပြီးမင်းခုခိုင်ထားတဲ့ခွက်ကဘာလဲကွပွားကြီးကစိုးတကတက်တပြည့်ဒါကတခါတလေအပြော်သဘောတောက်တာပဲကွငါတလနေလို့တခါတောက်တက်လို့လားငါရောငါကူငါသူတို့ကောင်းမှလို့ပြောနေလို့လားမဝါကဒီလိုပဲအလိုက်အထိုက်မပြောတဲ့သူ့စိတ်ထဲထင်သည့်တိုင်းဟော်ဟော်တိုင်းတိုင်းပြောချလိုက်တတ်၏။ဒါဟုဥကြုံဘုကသဘောကျသည်။မောင်ကအခုလိုပြောတာကိုစိတ်မဆိုးပဲ။အေးမောင်ကပြောတာမှန်တယ်။နှစ်ခုစလုံးမကောင်းဘူး။ငါလည်းဘယ်ဟာကောင်းတယ်လဲလို့မေးတာကွ။သူ့မိကုံးမှာဥကြုံကြောင့်ဖြစ်ပြီးမပြေတတ်ကြ။သူ့ဘာသာပဲအပြေပြေးလိုက်၏။အယက်သမားအများကြီးတော်တာပေါ့ကွ။မင်းတို့စဉ်းစားကြည့်တယ်။အယက်သမားတယောက်ကဘလောက်တောက်လုံးကြီးပါလဲပြောပြော။တနေ့၃လေးလုံးတက်ပိုမတော့နိုင်ဘူးအဲ့ဒီလောက်တော့ရုံနဲ့ဝင်ဘလောက်ကုန်ပါလဲထောင်ခဏန်းပဲပေါ့နိုင်ငံသားပြစ်မှာတော့ရင်တော့တောင်းခဏန်းပဲကုန်မယ်လောင်းကစားသမားကတော့တထိုင်လေးနဲ့ကာရောအိမ်ရောပြုတ်သွားနိုင်တယ်မို့လားဟိကောင်ပါကြီးဟိုတကမင်းဖဲရှုံးလို့ထမ်းမိပေါင်းလိုက်ရတယ်လို့လीဟုတ်ပတိကအခွင့်သာကိုင်ပွားကြီးကိုနှိပ်သည်ပွားကြီးကလည်းအမမင်းရောပြီးခဲ့တဲ့ကပ္ပဖလာဝဲဖိုင်နယ်မှာတော့ပြင်သစ်ကဘရာဇီးကိုဘလုံနီးနဲ့မှမနိုင်ဘူးနိုင်ရင်ငါမင်းမဘာလို့တောင်ပြလိုက်အောင်မေလို့မင်းပြောခဲ့ဘူးလေလေနောက်တော့ပြင်းတက်ကနိုင်သွားတာပဲငါဒုသနာတော့ကြောက်လို့မယူတာအဲ့ဒီတော့ငါမူးမူးနဲ့ပြောတာပါကွအေးဒီလိုပဲငါတို့ရမှာစဘာပေါ်ချင်း
ဝင်ကလေးရှင်မီဆိုရင်ကြက်ဝိုင်းနေဂျင်ဝိုင်းတွေဖြစ်လာတာပဲတချို့သူတဘာရောင်းတာလေးကုန်နေပြင်လဲတောင်ပေါ်တာမျိုးရှိတယ်ခုဥကျော်မူကဝင်ပြောသည်ဖိုးနေသည်ခုတခါပြောခဲ့မှုသည်မတ်အုံးစိန်ဆိုသောကိစ္စကိုပြန်ဆောက်ဖို့စိတ်ကူးမိလိုက်သည်ထို့ကြောင့်အေးဟိုးဟိုးတခါပြောတယ်အောင်စိန်အေးအဲ့ဒီလူကရောလဲဒီဘာတွေပေါ်သေးလားဟုစကားခင်လိုက်၏ဥကျော်မူမျက်မှောင်ကိုးသွား၏စဉ်းစားများဟန်နားမလည်ဟန်ဖြင့်အောင်စိန်ဘဲအောင်စိန်လေခုတခါဥကျော်မူပဲပြောရည်လေတကြည်သာအောင်စိန်ဆိုတာဘာဘေးရလားတကြည်သာအောင်ဖို့ဟာကွာခုကောင်းနေနေနဲ့ကြောင်သွားသည်သူပြောခဲ့တော့ကအောင်စိန်ပါပဲအခုမှအေးထားပါတော့အဲ့ဒီအောင်ဖို့ဆိုတာကဥကျော်မူနဲ့လဲပင်ဖောက်ပေါင်းခဲ့တဲ့တငယ်ချင်းဆိုအဲ့ဒါဟာမဟုတ်ပါဘူးဒီကောင်ကသူ့ဝေးအကူနဲ့စောင့်ကြွားကြွားလုပ်တယ်လို့ငါနဲ့လုံးဝတည့်တာမဟုတ်ဘူးဟူရင်ပြောတော့ကတမျိုးအခုကျတော့တမျိုးဖြစ်သွားပြန်ပြီဘာပဲဖြစ်ဖြစ်စကားတော့ရပြီထို့ကြောင့်ပတိကမောင်ဝါကိုမျက်စပစ်ပြသည်မောင်ဝါကပျော်ရဲဆိုရသည်မောင်ဝါကခေါင်းတစ်ချက်ဆက်ပြီးဟိုတကဦးကျော်မို့ပြောတဲ့ထက်မှမိမတယောက်နာမည်လည်းပါသေးလေပါတယ်မအုံးဟာအခုမှသတိရတယ်ငါနဲ့လေပင်ဖက်ပေါင်းခဲ့တာအောင်လားကွာဟုတ်မောင်ဝါရဲ့စကားကိုအသင်းဖြတ်ပြောလိုက်သည်မောင်ဝါလည်းဆက်မိဖို့အခွင့်မသာပဲဖြစ်သွားရပြန်၏ဦးကျော်မူကပဲစကားဆက်သည်အဲ့ဒီအောင်လားဆိုတော့မုံဆူကွာပြစ်မလွဲအောင်လားလို့ခေါ်ကြတယ်ဟာနာမည်ကြောင်နဲ့တော်တော်လက်တက်မယ်ဆိုတာသိတာလေဘာပြောကောင်းလဲတစ်ချက်တကောင်းပဲကြားလို့တော့ဝက်တူလားမဟုတ်ဘူးကြီးကန်းတို့စနိုက်တို့ကိုပြောတာထို့နောက်သူနဲ့သူ့တငယ်ချင်းအောင်လားတို့ငှက်ပြစ်ထွက်ပြပုံကြောင့်ကိုအသေးသေးရှင်းလျားသွားပြောပြနေလေသည်ပြောရင်ပြောရင်ကလည်းထုံးစံတိုင်းတစ်ခွက်မှုလိုက်ရှာရီအာရီလေးလာလိုက်တစ်ခွက်တောက်လိုက်စကားတွေမပီမတော့ဘလုံးပထွေးဖြစ်လာလိုက်နောက်ဆုံးဇက်ကျိုးကြသွားတော့မှမောင်ဝါတို့လည်းထပြန်လာခဲ့ကြ၏သူတို့အိမ်ပေါ်ကရောက်မှပင်ဦးကျော်မိုးစီမှခက်တဲ့တဲ့ရေတံကိုကြားလိုက်ရပြန်သည်အော်မအောင်စိန်မအောင်စိန်ဦးကျော်မိုးကိုအမျိုးသမီးတယောက်ကအရေးတကြီးလားကြကြောင်ကြားလိုက်ရတော့ခါဖိုးနီအလွန်စိတ်ဝင်စားသွားသည်လက်ဖေးတိုင်းမှတရင်ရချင်းဖြစ်သည်အဲ့ဒီချင်းကငါဆိုင်မှမရှိဘူးကွာလူစီကုန်လို့ပြည့်ဝနေတာဘာလို့ပြန်ပြောပြလို့သိရတာအမျိုးသမီးတယောက်တည်းကပပလီကာကားနဲ့လာတာဥကျော်မူဒီရုပ်ွက်ထဲမှာရှိတယ်လို့သတင်းကြလို့လားစုံစမ်းတာတဲ့အဲ့ဒါနဲ့ဘာလို့ကလမ်းညွန်လိုက်ရတယ်တဲ့ဒါဆိုကိုကပဲဖြစ်ရမယ်ငါလိုက်သွားမယ်ဒီဘက်ခန်းကနေပြီးသူတို့ဘာတွေပြောသလဲဆိုတာ6,000ကြည့်မယ်ဖိုးနေရသွားပြီပြူပြီးမှအဲ့ဒါနဲ့အဲ့ဒီမိမကြီးကဘလို့ပုံလဲကခက်ချောချောပဲအသက်ကတော့ဥကျော်မူတဲ့ငင်းမယ်ထင်တယ်ဝိစားထားတာကတော့အကောင်းသားတွေပဲကွ။လက်ကောက်တွေဆွဲရုပ်တွေလည်းပါတယ်။ပတ်စံရှိမဲ့ပုံပဲလို့ဘာလို့ကပြောတာပဲ။ကဲကဲကဲငါသွားကြည့်လောင်းမယ်။ငါ့ကိုလည်းပြန်လာပြောအောင်နော်။ဟုတ်ပတိကလမ်းအော်သည်။ဦးကျော်မူ၏အခန်းရှိမှရထားသောပပလီကာကားလေးကိုမြင်သည့်ဖြင့်ဧည့်သည်ကမပြန်သေးကြောင်းသိရ၏။ကားပေါ်မှာဒရိုင်ဘာနှင့်တူတူတယောက်ထိုင်နေသည်။ဖိုးနေသည်အိမ်ပေါ်တက်တွင်ဦးကျော်မူ၏အခန်းဘက်တစ်ချက်လန့်အကဲခတ်လိုက်သေးသည်။အမျိုးသမီးတယောက်သည်ဦးကျော်မူ၏ရှိတွင်ကြုံကြုံလေးထိုင်နေသည်ကြောပေးထားသည့်ပြည့်ရုပ်ကိုယ်တော့မမြင်ရပုံစံကတော့ပတိပြောလိုက်သလိုပင်အစင်တန်းရှိသလိုပုံစံမျိုးပင်ဖြစ်၏ဖိုးနေသည်ဒီဘက်ခန်းထဲဝင်လိုက်သည်အိမ်ရှင်ဖြစ်သူကိုပိုင်ကသူ့ထက်တောင်ဦးနေသည်အလဲထရံမှာနေရွက်ကိုကဲ့၍နားထောင်နေရမှဖိုးနေကိုမြင်တော့ကနှက်ခမ်းမှလက်ညှိုးကပ်ပြီးမှလက်ရက်ခေါ်သည်ဖိုးနီလေခြေပွနေရင်ထရင်အနားကိုကဲ့၍နားထောင်လိုက်၏ပြန်လာခဲ့ပါကိုကြီးရဲ့မျိုးသမီးတန်ကိုကြားလိုက်သည်ဥကျော်မူကပြန်ပြောသည်မလာဘူးငါ့ကိုဒီလိုမလုံလို့မရဘူးဟိုကိစ္စတော့ကပစ္စည်းတွေလည်းအားလုံးဆုံးရှုံးရလို့ရုတ်တရက်ထုပူပြီးပြောမိတာပါစိတ်ထဲကပါလို့မဟုတ်ပါဘူးအခုအိမ်လည်းပြန်ဆောက်ပြီးပါပြီအကိုကြီးရောက်ပါလေရောက်အောင်ပြန်ခေါ်ခဲ့ပါလို့တဖို့ပါမှာပါတယ်အခုတိုင်သူကိုယ်တိုင်လားတောင်းမှမလို့အကိုကြီးကိုကြောက်တာလဲတကြောင်မျက်နာပူတာလဲတကြောင်ကိုပိန်နဲ့ဖိုးနီတယောက်ကိုတယောက်ကိုတယောက်ကြည့်မိကြ၏အကိုကြီးရဲ့ရောက်ပါဆိုတာကဘာလဲအမျိုးသမီးကြီးရဲ့အကိုသူမဟုတ်မောင်လားဒါမှမဟုတ်ဟမ်ဒီကောက်မှတ်လောက်သားလောင်ပြစ်ထားလိုက်အောင်မယ်ငါမရှိမှငါတန်ဘူးကောင်းကောင်းသိမှဦးကျော်မိုးအတန်ကိုကြားရပြန်သည်အမျိုးသမီးကြီးကအောက်ကျိုတန်ဖြစ်အကူကြီးသဘောပါပဲ
အကူကြီးကကျမတို့ဘောခွင့်လွှတ်နိုင်တဲ့ကအချိန်မီပြန်လာခဲ့ပါတကယ်လို့ကျမတို့မရှိတဲ့အချိန်ရောက်လာရင်အိမ်ထဲဝင်လို့ရအောင်တုတ်ပုတ်တချောင်ပြေးခဲ့ပါမယ်ပြီးတော့ဒီမှာအကူကြီးအတွက်အင်ကြီးနဲ့ပစိုးတွေခဏကြောင်တိတ်ဆိတ်နေပြီးမှဥကြုံမွေးအတန်းထွက်ပေါ်လာသည်ပစိုးတွေကချုပ်ပြီးသားလားတကယ်လို့ထိုမျိုးသမီးသည်သူတို့ထင်သားသလိုမဟုတ်ဥကြုံမွေးဤနှစ်မသာဖြစ်ဤဇလန်းကဒီလိုဦးကျော်မူသည်ရွာမှထွက်လာပြီးနောက်စိတ်ကူးတဲ့ရလျှောက်သွားနေရသည်အလုတ်ကိုလည်းကျုံတို့လိုလို့သည်နောက်တော့သူ့နှမအိမ်အောင်ကြပြီးရန်ကုန်မှာခြေချရမှာအဆက်အသွယ်ပြန်ရသည်နှမကသူ့အိမ်မှာနေဖို့ပြောသည်ဦးကျော်မူကငြင်းသေးသည်နှမကမိမိကိုစောင့်ရှောက်သည့်အနေဖြင့်လာနေပြပါဟုတောင်းပန်သည်ဦးကျော်မူကလွတ်လွတ်လပ်လပ်နေလိုသူဖြစ်သည့်ဖြင့်သူ့နေခြင်းတို့နေရမှဟုဈေးကင်သည်နှမလည်းလိုက်ရောသည့်ဖြင့်နေပြသွားသည်တကယ်ပင်ဥကြုံမိုးနေခြင်းတို့နေသည်ရောက်ဖကလည်းတဘောကောင်းသည်အရက်တောက်တတ်တာကိုအပြစ်မဆိုသည်ပြင်တခါတခါသူကတောင်ဥကြုံမိုးအတွက်ဝဲလာပေးသည်ဥကြုံမိုးကအိမ်မာနေတော့လဲအသုံးစီကိုတော့သူ့ဘာသာရှာသည်ဒါလည်းပြဿနာမရှိရွာမှာသူ့ဤအမွေတိုင်းလေးတွေရှိနေတဲ့ဖြစ်ငွေလိုလျင်သွားဆဲလိုက်အောင်သာဖြစ်၏ဒီလိုနေပြဿနာဖြစ်ရတဲ့အကြောင်းကတော့တရက်တွင်ကိုလီများကရောက်ဖားဖြစ်သူဤမိဘများအရင်သွားလည်နေသည်ဖြင့်အိမ်ပြန်နောက်ကြမည်အိမ်ကိုကြည့်ထားပြီပါဆိုပြီးအရက်ပလင်းရောအမိပါအစင်သစ်လုပ်ပေးသွားသည်ဖြစ်ကျင်တော့ရောက်ဖားဝဲလာသည့်ရန်ပလင်းကအတူကြီးဖြစ်နေ၏ပြီးတော့သူကရန်ထက်ဘီအီကိုသာပို့ချိုက်သည်ထို့ကြောင့်သူတောင်းနေကြဆိုင်ကိုသွားသည်ကိုရောက်တော့စုံနေကြအပေါင်းသင်းတွေကဝိုင်းဆွဲထားသည်ဖြင့်ဆိုင်မှာပင်တောက်ဖြစ်သွားလေသည်ထိုစဉ်မှာပင်ရက်ွက်အလဲပိုင်းကဆောက်၍မိလောင်သည်မိကတဖြည်းဖြည်းများလာပြီးအရက်ဆိုင်အမိုးပေါ်မိဘကြရမှထတောက်သည်သူတို့အရက်တမဖောက်တဲ့တူဝိုင်းပြီးနှိမ့်တက်လိုက်ရသည်အမိုးကမိငိမ့်တော့လဲစိတ်မချရမိကဒီဘက်ကူပြီးတစတစနေလာသည်ဦးကျော်မူဒီတစုံတစ်ခုကိုဖျက်ကနေတွေးလိုက်မိ၏တကယ်လို့ဒီရက်ဆိုင်ကလေးသာမိတဲ့ပါသွားလျင်သူတို့ဤအပန်းပြေစကန်းစကန်းအပန်းပြေစရာစကန်းဤတားလေးပျောက်ဆုံးရတော့မိဒီဆိုင်ကိုအတက်နဲ့လေးပြီးကာဝယ်မိဟုတန်ထိတ်တန်ချက်လိုက်ပြီးတောက်ဖို့တောက်ပံများကိုစီယုံသည်အားလုံးကလည်းသဘောတူကြသည်ထို့ကြောင့်အရက်ဆိုင်ကိုမိမဆွဲသည်ရန်ဘီးနန်းကမြောင်းနေရည်များကိုရရခွံများပုံများဖြင့်ခက်ပြီးဆိုင်ကိုပတ်ကြသည်ရေကုံသွားသောအခါရှုံနေတွင်နေဝိုင်းပေါက်ကြသည်ဆိုင်မှာရှုံရင်ရှုံနေများဖြင့်မန်ထားသလိုဖြစ်သောကြောင့်မိမဆွဲနိုင်တော့သူတို့အရက်သမားတို့တက်ကြီးလက်ကြီးဆောင်ရမှုကြောင့်အရက်ဆိုင်သည်မိဘေးမှလွတ်သွားခဲ့သည်တယောက်နဲ့တယောက်လက်ဆွဲနှုတ်ဆက်ပြီးတောက်လက်စပံဝင်များကိုမြှောက်၍ကောင်းချီပေးပြီးမော့တောက်လိုက်ကြသည်ထိုချိန်တွင်သူတို့အိမ်တွေကမိလဲပါသွားကြလိမ့်ပြီဦးကျော်မွေးနှမအိမ်မှာလူတယောက်မှလည်းမရှိတော်လဲခတ်ထားခဲ့သောကြောင့်ဘာပြစီမှပြန်မရတော့ဘဲပြာပုံနဲ့မိကျွမ်းနေသောအိမ်တိုင်းငုတ်တို့များသာကျင်းတော်သည်ပြဿနာကဒီမှာပင်စတင်လိမ့်ဤအိမ်ဆောင်ခိုင်းတာကိုမဆောင်ဘဲဆိုင်မှာတမိတမောသွားတောင်းနေရတဲ့ကြောင်မီးတောင်တော့လေကို့အိမ်ကပစ္စည်းတွေရသလောက်မသေးပဲပြစ်ထားပြီးအရက်ဆိုင်ကြတော့တက်ဆွန့်ကြိုးပန်းမိငိမ့်ကာဝယ်ခဲ့တာတကြောင်သူတို့ကငါပေါ့ရော့လို့အခုလိုဖြစ်ရတာဆိုပြီးအပြစ်တင်တာနဲ့ငါလည်းစိတ်ပေါ့ပေါ့ရှိလို့ထွက်လာခဲ့တာပဲအခုတော့ငါကြောင့်သိရပြီလေဒါဆိုဦးကျော်မိုးကအဲ့ဒီရင်ကိုပြန်တော့မှာပေါ့ကျွန်တော်တို့တော့သတိရနေမှာပဲဟုတ်ပွားကြီးကပြောသည်အဲ့ဒီလိုလေမဟုတ်သေးပါဘူးကွာသူတို့စိတ်ချမ်းသာအောင်တော့ပြန်သွားမှာပေါ့ဒါပေမဲ့ခိုးမှာအမြဲနေမှာတော့မဟုတ်ဘူးခိုးမှာတလက်ဒီမှာတလက်အဲ့လိုနေမှာမင်းတို့ရောက်ကမှနေရတာပျော်တယ်ကွမင်းတို့ကလည်းခင်စရာကောင်းတယ်နောက်ပြီးဒီကလူတွေကရိုးသားတယ်ကွဟိတ်တွေဟန်နေမရှိဘူးဘာပဲဖြစ်ဖြစ်ဥကြုံမိုးကနှမောက်တော့တော်တော်ချစ်တာပဲဟုတ်ပတိယပြောရဥကြုံမိုးကမင်းဘလို့သိလဲသိတာပေါ့ဥကြုံမိုးမူလာပြီဆိုရင်သူ့နာမည်ကိုတတ်တာနေရပဲဘာသူ့နာမည်ဟုတ်တယ်လေဩမအောင်စိန်မအောင်စိန်ဆိုပြီးတော့ဟာမအောင်စိန်ဆိုတာငါနမနာမည်မဟုတ်ဘူး तू อ่ะဦးကျော်မိုးတချက်ငိုင်းသွားသည်ထို့နောက်တက်ပြင်းချလိုက်ပြီးမှ तू อ่ะငါ့ရဲ့ကြီးဥပါကွာဟုတ်ပြောသည်ပြီးတော့အတော်ကြောင်ငိတ်တက်နေသည်ဖိုးနီတို့ကလည်းအလိုက်တီးစွာတိတ်ဆိတ်နေကြ၏ဘာကြောင်လွဲခဲ့ကြတာလဲဘာရီဖြစ်ခဲ့ကြတာလဲဆိုတာမမေးကြတို့ရတွင်ဦးကျော်မူကပဲစတင်ဖွင့်ရလေသည်အဲ့ဒီတော့ငါသက်16နှစ်လောက်ပဲရှိသေးတယ်ဟုအစကြည့်ပြီတရက်တွင်သူ့သည့်ရွာပြင်ဆက်ကကွင်းပြင်မှာစွန့်လွတ်နေသည်လေးကျန်းကျန်းတစ်ချက်မိပြီးကျိုးပြတ်သွား၏
လေးနေတူပါသွားသောစုံနောက်ကိုပြေးလိုက်သည်စုံကလေးချောင်းတိုင်းရွာဘက်သို့လွင့်သွားသည်ပြီးတော့အိမ်တိန်ဝင်းထဲကိုဝင်ပြီးကြာသည်အိမ်ရှိကွက်လက်တွင်မတ်အုံးစိန်ကစံပြားနေသည်မတ်အုံးစိန်လမ်းပြီးစကောလွတ်ကျလိုက်သည်စံတွင်ပြပေါ်ဖိတ်စင်ကြကုန်၏ထိုစင်မှာပင်အိမ်ဝင်းထဲသို့မောင်ကျော်မိုးပြေးဝင်လာသည်သူတို့ဇလန်းကဒီလိုစားခဲ့သည်အဲ့ဒီမတ်အုံးစိန်ဆိုတာကတော်တော်လတ်မှာပဲနော်ဟုတ်ဖိုးနေကမေးသည်အေးလာတယ်မုတ်ဆိုးမပါပဲငါးမျက်စိထဲမှာတော့လာနေရပဲမုတ်ဆိုးမဟုတ်လားဟုတ်တယ်သူ့မှာကလေးငါးကိုလည်းရှိတယ်ဗျာငါပွားကြီးတို့မှာအာမေရိတန်ထွက်သွား၏မဝကပွားကြီးကိုစိုက်ကြည့်ရင်မတိမတာခေါင်းကပီးဟန်လိုက်၏ဒီအခြေအနေတွေကြောင့်ငါးဘက်ကဆွေမိဘဆွေမျိုးတွေကတဘောမတူပဲဝိုင်းဖြတ်ကြတာပေါ့ငါလည်းအလျှော်မပေးဘူးသူကကောင်းကြီးလေးလို့ကတော့ဘသူတွေဘာပြောပြောဘာဖြစ်ဖြစ်ယူမှာပဲမောင်ကျော်မို့တို့ဘက်ကငွေကြီးချောင်လေတော့ရွာမြေနဲ့ဖုံတွေဩသာလေးရှိသည်သူတို့တော့တူတာလေတဘာဝကြသည်ဘာမှမဆန်းမအုံးစိန်ကိုမလွန်ဆန်နိုင်အောင်ဖိအားတွေပေးခဲ့မှလည်းတည်ကြသည်မအုံးစိန်ကလည်းသူတို့နဲ့တော့မဖြစ်နိုင်မှန်းသိသည်ထို့ကြောင့်ညင်းသည်ရှောင်သည်မောင်ကျော်မို့ကစိုးတင်ခုတ်ပြဖို့တောင်းကြံစီခဲ့သေးသည်မအုံးစိန်ကသူ့ကြောင့်မောင်ကျော်မှုဘဝမနေမုန်းစေခြင်းမောင်ကျော်မှုဘဝတန်ရောစဉ်ရှိတော်လဲမဖြစ်သင့်မဖြစ်တိုင်းမှန်းနားလေသဘောပေါက်သည်ထို့ကြောင့်သူ့အတင်းရှိစေတူလာလျင်သူသည်ရောဟဝေးရကိုထွက်တော်တော်မည်ဟုပြောလိုက်သည်တကယ်တော့ဒါရီယာငါဘက်ကမိဘဆွေမျိုးတွေရဲ့အကြံတီတွေပဲကွသူ့ကိုအချက်ခံပြီးတနေ့တည်းကြီးမှလှုပ်ဆန်နေလို့တဲ့ငွေပြီးပြီးရောဟနှိမ့်ထုတ်ခြင်းတဲ့သဘောပဲဒါဟုတ်သီးတော့ငါအရွေးတိုက်တဲ့နေနဲ့သူ့ရောရောကမထွက်ခိုင်းဘူးငါပဲထွက်လာခဲ့တာပဲခုသူ့ရောကထွက်သွားတာကိုမအုံးစိန်နဲ့ယူရတဲ့ဆိုင်တော်သေးတယ်အခုလိုဖြစ်သွားတာပဲခက်ကောင်းကောင်းစိတ်နေတိုင်းတော့ပြန်လာလိမ့်အောင်မယ်ဆိုပြီးလွတ်ပေးထားလိုက်သည်သူ့ရတွင်သူကတော့နှစ်တော်ကြောင်ရွာဘက်ခြေဦးမလဲတော့အခုပြန်စဉ်းစားကြည့်တော့လူကြီးတွေသဘောတူတာလည်းအပြစ်မဆိုးသားပါဘူးမအုံးစိန်ကမုတ်ဆိုးမှကလေးငါရောက်မီအသက်ချင်းကလည်းကွာတာကိုအသက်ကဘယ်လောက်กว่าလို့လဲမောင်ဝါကမေးသည်အဲ့ဒီအချိန်မှာငါ78နှစ်မအုံးစိန်က55နှစ်အားလုံးဘယ်ဟောင်းသားဖြစ်သွား၏အတွက်ချက်တော်တော်ပွားကြီးကစိတ်ထဲကတွေ့ကြည့်တော့ကအသက်ချင်း28နှစ်တိတိကွာနေ၏အသက်ဆိုတာလူတွေကလိုက်မှတ်နေလို့သား30တိ40တိဖြစ်နေရတာပါကွာတကယ်တော့အတိတ်ပဲမရှိပါဘူးအချေးဆိုတာကိုအသက်ရွယ်နဲ့တိုင်းတာတတ်မှတ်တာမတရားဘူးဒါမှနဲ့ဟုဖိုးနေကထောက်ခံသည်ဥကြုံမူကဆက်၍ငါတော့အခုချိန်ထိသူ့ကိုချစ်နေတော့မယ်ငါတခါတခါရွာပြန်နေဆိုတာမအုံးစီစီသွားတာကွာအသက်ချင်း28နှစ်กว่าတယ်ဆိုတော့အခုဥကြုံမူအသက်55နှစ်ပဲထောင်းဟိုကအသက်80ကျော်နေပြီဒါဟုတ်တိမိပြီးပွားကြီးမှပြုံးစီစီတောင်ဖြစ်သွား၏ဥကြုံမူကလည်းရိပ်မိသည်မင်းတို့ထင်သလိုမဟုတ်ပါဘူးကွာငါရောကထွက်သွားပြီးသုံးနေလောက်ကြမှာမအုံးစိန်ဆုံးသွားတယ်။နှစ်တော်ကြလို့ငါးရာကိုတစ်ခေါက်ပြန်တော့မှသိရတာ။သူ့တင်ញိုင်းမြေပေါ်နေရာမှာအုပ်ဝူလေးကိုတွားကြည့်တာပါကွ။မင်းတို့စဉ်းစားကြည့်တယ်။သူဟာအသက်48နှစ်မှာဆုံးသွားတယ်။နောက်ထပ်အသက်ပိုးကြီးမလာနိုင်တော့ဘူး။ဒီတော့အခုဆိုရင်ငါးတောင်သူ့ထက်အသက်ပိုးကြီးနေပြီလို့မဆိုနိုင်ဘူးလား။အသက်ချင်းกว่าတယ်ဆိုတော့ဘယ်မှာအထိပယ်ရှိလို့လဲကွ။ဟမ်။အဲ့ဒါပါပဲကွာ။အချစ်ဆိုတာဒါပါပဲ။စိတ်ထဲမှာကြောက်ခိုင်လာပါသည်ဆိုတော့မောင်ဝပင်လင်းနှိုင်တွေတွေဖြစ်သွား၏။ဦးကျော်မူကအပြင်ကိုငေးကြည့်နေသည်။ပဝင်းကျင်မှာလာရောင်ဖျားကျနေသည်။ဆောင်ညကာလဖြစ်သောကြောင့်အေးစိတ်နေတော်လီကဝေကနေတစ်ချက်တိုးဝင်လာသည်။ဦးကျော်မူကအခုချိန်ဆိုရွာပြင်ဘက်ကလေဝင်းထဲမှာတိတ်အေးနေမှာပဲကွာ။ဟုတ်လွန်းလွန်းစီစီရေရွတ်လိုက်၏။မင်းလူ